လူတယောက်တည်းအကြီးမားဆုံးဆုံးရှုံးမှုကတော့အချိန်တွေကိုဆုံးရှုံးလိုက်ခြင်းပဲလူတွေတော့စွမ်းအားအကြီးဆုံးအရာကတော့လူတွေအလေးစားခံရဖို့လူတွေအားကျခံရဖို့ဆန္ဒရှိခြင်းပဲသိပ္ပံပညာကမင်းရဲ့ဘဟုတုတ္တတွေကိုကန့်သတ်နိုင်ပေမဲ့မင်းကတော့မင်းရဲ့စိတ်ကူးစိတ်ဓာတ်တွေကိုမကန့်သတ်ပါနဲ့လူတွေကိုမချစ်တတ်မချင်းပျော်ရွှင်မှုရဖို့မဖြစ်နိုင်ဘူးမင်းရဲ့အိမ်မက်ကမဖြစ်နိုင်ဘူးလို့ပညာရှင်တွေကပြောရင်တောင်တေးကြတာတစ်ခုကတော့သူတို့တစ်ခုခုမှားနေတာဖြစ်လိမ့်မယ်ချစ်ချင်းမြတ်တာကတော့ဉာဏ်ပညာပူရှိလာစေတယ်အမုန်းတရားကတော့ဉာဏ်ပူတုံးစေတယ်စင်မနဲ့အမှန်တရားတွေဟာမကောင်းတဲ့လူတွေအတွက်တော့အစိတ်တစ်ခွက်လို့ကိုဖြစ်စေတယ်ပျော်ရွှင်မှုရင်ပထမဆုံးသောအရာကတော့အတိတ်ထဲမှာကြာကြာနေထိုင်ခြင်းကိုရှောင်ရှားခြင်းပဲဒီတော့အတိတ်ရဲ့အကြောင်းတွေကိုအကြာကြီးတွေးမနေပါနဲ့အခုလှုပ်ရှားရှိတာတွေကိုလှုပ်ပါဒါဆိုရင်ပျော်ရွှင်လိမ့်မယ်ကောင်းတဲ့အလုပ်တွေကိုလုပ်ရင်းအလုပ်ရှုပ်နေလို့မကောင်းတဲ့အချက်တွေကိုမလုပ်ဖြစ်တဲ့သူတွေကလွဲလို့ကြံတဲ့သူတွေအတွက်အသက်ကြီးလာခြင်းကအကျင့်ဆိုးတွေပိုတိုးလာဖို့ကြိုးစားနေတဲ့သူတွေဖြစ်တယ်။ကြာပြတ်ဝင်ရောက်ဖြည့်ဆည်းမှုတွေသာမရှိရင်လူတွေဟာကြီးထွားတိုးတက်မှုတွေအလုပ်အကိုင်ပြင်းပြမှုတွေပဲရှိနေမယ်။ဒီတော့ကိုဟာတခုခုလုပ်နေရင်ကြာပြတ်ဝင်ရောက်ခံရတာတွေလက်မခံပါနဲ့ကိုလုံးဆရာရှိတာကိုဆက်လုပ်ပါအထီးကျန်ဆန်မှုကိုသဘောမကျတဲ့လူတယောက်ဟာဘယ်တော့မှလွတ်လပ်မဲ့သူမဟုတ်ဘူးဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူယူမြတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တဲ့အောင်မြင်ပျော်ရွှင်တဲ့ဘဝကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်ကတော့ကုညာလေးအောင်ပါ။